ပါကျွန်တော်ဝေယမိတုကုဆက်ရောင်းဝယ်ရေးကျွန်တော်ဝေယမှာဗျကျွန်တော်တို့မိတုဆက်နဲ့ကွန်ပျူတာနဲ့ကျွန်တော်တို့အလွယ်ချိန်ကြီးလေးပေါ့နော်ကျွန်တော်တို့မိတုဆက်ကိုအရင်ဆုံးကျွန်တော်တို့ဆက်ခလုတ်လေးဖွင့်ထားမယ်ပေါ့နော်ခလုတ်လေးဖွင့်ထားမယ်ကျွန်တော်တို့မိတုဆက်မှာ USC ဂျိုးတစ်ဖက်ကိုမိတုဆက်မှာထိုးထားမယ်တစ်ဖက်ကိုကျတော့ကွန်ပျူတာမှာလောဆယ်မထိုးပါနဲ့ဘူးနော်ခဏထားထားမှာတစ်ဖက်ကိုလောထိုးထားမယ်နော်ပြီးတော့ကျွန်တော်တို့ကွန်ပျူတာလည်းဝင်လိုက်မယ်ကွန်ပျူတာတွေကကျွန်တော်တို့အရင်ဆုံးကျွန်တော် driver ခွေရှိရနေရပါတော့เนาะဒါကျွန်တော် driver ရှိရနေရဝင်လိုက်မယ်ကျွန်တော် 64 ဆိုရယ် 64 ရွေးမယ်ပြီးတော့ကျွန်တော်တို့ setup ကိုရွေးမယ်ပြီးတော့ကျွန်တော်တို့ next ကိုနှိပ်မယ်ပြီးတော့ yes ကိုနှိပ်မယ်ပြီးတော့ကျွန်တော်တို့ next ကိုနှိပ်မယ်သူကသူ install လုပ်သွားလိုက်မယ်ခဏဆောင်ပေးလိုက်ပါရုပ်ကွန်ပျူတာတွေမှာမြန်လိုက်မယ်ရုပ်ကွန်ပျူတာမှာနည်းကြလိုက်မယ်ဒီအဆင့်တွေခဏဆောင်ပေးပါအဲဒါဆိုရင်ကျွန်တော်ကဒီကောင်ကသူ install complete ဖြစ်သွားပြီ reset တောင်းရင်ကျွန်တော် reset လေးပေးလိုက်မယ်ဒါလို့တချို့ computer တွေမှာကြောက်ကျွန်တော် reset မတောင်းတဲ့ခါကျရင် isn't နဲ့ပဲထွက်လိုက်ရုံပဲတကယ်လို့ low end တော့ reset ပြန်ပေးရမယ်ခဏရက်ထားတော့အဲ့ဒီကြားလေးရအောင်တရမ်းတော့ဒီလိုလေး computer ပြန်တက်လာပြီဆိုလို့ရှိရင်ကျွန်တော်တို့လက်လာရင်ကျွန်တော် select bar လေးကိုနှိပ်မယ်ခဏရောကျွန်တော်ဒီလိုပြန်တက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ window ကျူပေါ့နော် window ကျူကိုနှိပ်လိုက်မယ် window ရဲ့ကျူရဲ့နှိပ်လိုက်မယ်ကျွန်တော် select bar လေးပေါ်လာမယ် co control panel ကိုနှိပ်မယ်ပေါ့နော် co နှိပ်လိုက်မယ် control panel ပေါ်လာ control panel လေးဝင်လိုက်မယ်ကျွန်တော်ဒီကောင်က small icon ပြန်ပြောင်းလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ device and printer ဆိုတဲ့အထည်ကိုဝင်လိုက်မယ်အဲ့ချိန်မှာကျွန်တော်တို့ USC ကျူကိုကျွန်တော်ထိုးမယ်ပေါ့နော် USC ကျူကိုထိုးမယ်ခုနကမှထိုးမယ်ထိုးပြီးတော့ခဏဆောင်ပေးပါဒါဆိုရင်သူတက်လာပြီလို့เนาะခဏဆောင်လိုက်ပေါ့เนาะတကယ်လို့ဒီကောင်မတက်လာသေးဘူးဆိုရင် USC ကျိုးလွတ်တာတော့ကျိုးအပေါက်မမိရဆိုအပေါက်ပြောင်းထိုးပေးပါเนาะဒါမျိုးတစ်ခေါက်ပေါက်မမိလို့ရှင်လည်းဖြစ်တယ်တယ်เนาะခဏဆောင်ပေးเนาะဒီမှာတော့ဒီမှာတက်လာပြီသူဒီအပေါ်လေးကိုယောက်သွားလိုက်တကယ်လို့မတက်သေးဘူးဆိုရင်လူထက်လေးတစ်ချက်လုပ်ပေးเนาะခဏလေးရောဆောင်ပေးလိုက်ပါအဲကျွန်တော်တို့ခဏဆောင်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့တဖြည်းဖြည်းမမေးဒီဇာကတကယ်လို့ကျွန်တော်တို့ဒီကောင်ပါဝါလေးစလိနေလို့ရှင်ပါဝါလေးတစ်ချက်နှိပ်ပေးလိုက်ပါတော့เนาะအွန်ဝါဒါဆိုလို့ရှင်ကျွန်တော်တက်လာပြီပေါ့เนาะကျွန်တော်ဘေးရီတက်လာတဲ့ဒီချင်းတရားလေးချွတ်လိုက်ချွတ်လိုက်ဒီကောင်မှိန်သွားတယ်ဒီလားအဲဒီကောင်ပြန်တက်လိုက်ပြန်တက်လိုက်ရင်ဒီကောင်လင်းလာမှာဒါဆိုဒီကောင်လေးရတက်နေပြီပေါ့เนาะဒီကောင်လေးကျွန်တော်တို့ print scan ဖမ်းဆန်းထုတ်ခြင်းလဲဆိုလို့ရှင်ကျွန်တော်ဒီမှာဒီကောင်လေးကိုတစ်ချက် click တစ်ချက်ထားလိုက်ကျွန်တော်မှာ start scan သူကနှစ်ခုဝင်နေရ fast ရယ် UU ရယ်ပေါ့เนาะfast ရယ် print အတွက်ရယ်ပေါ့နော်ကျွန်တော်တို့ fast ကိုတော့မသုံးဘူးမသုံးတဲ့အတွက်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ fast ကိုအဲကျွန်တော်တို့ delete လိုက်လို့လည်းရတယ် delete printer မှာကျွန်တော်တို့ fast ကို delete လိုက်ပေါ့နော်ရှုပ်နေမှာဆိုလို့ဒါဆိုရပြီဒါဆိုရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီကောင်က fast print reply တစ်ချက်လုပ်ပြီနော်ဒီကလေးပြောက်အောင်အဲဒီမှာကျွန်တော်တို့ခုနက fast ပြောက်သွားပြီဒီတစ်ခုပဲကျွန်တော်ဒါကိုကျွန်တော် print ထုတ်ကြည့်မယ်ပေါ့နော် print ထုတ်မယ်ဆိုတော့ဒီကောင် print preparation ကိုသွားလိုက်မယ်ပြီးတော့အိမ်မှာကျွန်တော် A4 လို့ပါလို့ကြီးမယ်ပေါ့နော်။သူက auto A4 ဖြစ်ပြီးသားဆိုတော့ကျွန်တော်တော့ one side လေးပြောင်းလိုက်မယ်။ print test print okay ဒါဆိုရင် print ရပြီ။ print ထားသွားမယ်နော်။ဒါ print ရပြီ။ကျွန်တော် second အတွက်ပေါ့နော်။ second အတွက်ဆိုလို့ရှိရင်ကျွန်တော်တို့ print ထားလိုက်မယ်။ကျွန်တော် second ဖတ်မယ်ဆိုလို့ရှိရင်မူရင်းလေးကိုတင်လိုက်ပေါ့နော်။ပြီးရင်ကျွန်တော်ဒီကောင်လေးကိုထောက်လိုက်။ထောက်ပြီးရကျွန်တော် start scan ဆိုတဲ့ဟာလေးကိုနှိပ်လိုက်။ဖိလိုက်လူလေးပေါ်လာလိမ့်မယ်ဒီလိုတချို့ဆက်တွေမှာမပေါ်တဲ့ဆက်တွေဆိုလို့ရှိရင်တော့ဆက်ကိုကွန်ပျူတာကိုပေါ့နော်ပိတ်ပြီးတော့တစ်ချက်ပြန်ဖွင့်ပြီနော်ဒါဆိုမှန်ပေါ်ပါပေါ့နော်ကာလာနဲ့ကျွန်တော်စကန်လေးဖတ်လိုက်မယ်စကန်ပေါ့နော်သူကသူအော်တိုစကန်ဖတ်သွားလိမ့်မယ်နော်အဲတခုရှိရတချို့တွေ driver လည်းတင်ပြီးထားရဒီမှာတော့ပေါ်လာတယ်ဗျာစကန်တော့မပါဘူးဆိုလို့ရှိရင် driver ကြောင့်ဖြစ်တာနော် driver ပါတဲ့ဟာလေးကျွန်တော်ရှိမှလာတောင်းလို့ရပါတယ်နော်သူကဒီမှာ second driver ပါတဲ့ကောင်မှာစကန်ဖတ်လို့ရတာနော်စကန် driver မပိုင်စကန်ဖတ်လို့မရပါဘူးနော်ဒါတော့ USC ကျိုးနေပဲကျွန်တော်စကန်အောင် print အောင်လုပ်ပြသွားတာပါနော်ခဏဆောင်လိုက်ပါနော်လီဂယ်ထိစကန်ဖတ်လို့ရပါမယ်အဲ့တော့ဘယ်ပို့မှာလဲပေါ့နော်ကျွန်တော်တို့ပို့ကျင်တဲ့နေရာကိုကျွန်တော်ပို့လို့ရတယ်ပေါ့နော်အဲကျွန်တော်ကဒီမှာပြီးချတဲ့ကိုသူက auto depth ပေါ့နော်ပြီးချတဲ့ကိုသူကပို့မယ်ပေါ့ကျွန်တော်သူပို့တဲ့အတိုင်းပဲကျွန်တော်နှိပ်လိုက်မယ်နော်ပြီးချတဲ့မှာသူဝင်သွားမယ်အဲ file name ရကြတော့ဒီနာမည်နဲ့ကျွန်တော်တို့ဝင်သွားမယ်ပေါ့နော်အ
့ဒါလေးကျွန်တော်ဖွင့်ပြရပါမယ်နော်ဒါလေးနဲ့ဒါလေးနဲ့ပဲဖွင့်ရအောင်ဟုတ်ဆိုဖိုတိုနဲ့ဖွင့်ရအောင်မနော်စကဲမနော်โอเคရပါ